ပြောမင်းစီစဉ်ရဲ့ဒါရိုက်တာလေးတင်ဆက်မှုပါဒီတစ်ခါမှာတော့ပရိသတ်တွေမေးထားတဲ့မေးခွန်းတွေကို message box တို့အဲဒီ Facebook ကနေမေးခွန်းတွေပေါ့နော်ပြန်လည်ပြီးတော့ဖြေကြားပေးသားမှာပါဟုတ်ကဲ့ပါရှင်ပြီးတော့ဒါနောက်ဆုံး break လေးဆိုတော့မေးခွန်းလေးလည်းအများကြီးရောက်နေပါတယ်ဟုတ်ကဲ့ပရိသတ်တွေမေးထားမေးခွန်းလေးကိုပြီးတော့အလဲထားစီနေပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါနော်အဲ့တော့ပထမဦးဆုံးဟိုဟာလေအကောင့်မှရှင်သေးလေးဆိုရဲအကောင့်ပေါ့နော်သေးလေးဆိုရဲအကောင့်နေမိထားတာစုမပုံနဲ့တာတွေ့ဒီဘောကိုကိုနဲ့တူတလို့ပဲအဲအကောင့်ပါရှင်သေးလေးကမိထားတာအရန်ချစ်ဖို့ကောင်းတဲ့မမရုနေတဲ့မမတူတူတဲ့ချစ်စနိုးနေတဲ့မမတူတူလို့ခေါ်မယ်နော်တဲ့ခေါ်ပါအဲအဲ့တော့မမတူတူစီမားတဲ့ချစ်ရတဲ့သူရှိပြီလားတဲ့ပြီးတော့တဲ့ညီမလေးတို့လိုချစ်ဖို့ကောင်းတဲ့သူတွေကိုမမတူတူကချစ်တက်လားတဲ့ချစ်တက်တယ်ဆိုရင်ညီမလေးကိုရင်ထဲကစကားလေးတစ်ခွန်းလောက်ပြောပြပေးပါနော်တဲ့ညာလေးစာကိုဖတ်ပေးတဲ့မမတီးတဲ့အရန်ချစ်ဖို့ကောင်းတဲ့မမဖြစ်ပါတယ်ဟုတ်တာဆက်ရင်းနဲ့ပြုံးလာပြီပြုံးလာပြီတဲ့ပြင်းနေပါဆိုတကယ်ပြုံးလာတယ်အဲ့လိုမရအောင်လေဖက်နေဖက်ဖက်တာကြောက်ဝဲဖက်တာတော့ဘုံဝမ်းဖက်လို့ရပါမယ်မိမိအလူဖက်လားကြောက်နေတယ်ပေါ့အဲ့တော့ဒါမိတာပေါ့နော်ဒါချစ်စနိုးနေတဲ့မမသူတို့လို့ခေါ်မယ်ဆိုတော့အဲချစ်ရတဲ့သူရှိပြီလားတဲ့ပြီးတော့အဲသူ့လိုမျိုးချစ်ဆက်ကောင်းတဲ့ညီမလေးလိုမျိုးပေါ့နော်ချစ်ဆက်ကောင်းညီမလေးကိုချစ်တယ်လားချစ်တဲ့ရင်းနဲ့စကားလေးတစ်ခုတော့သူ့တော့ပြောပေးပါတဲ့အော်ဟုတ်အဲချစ်ဆက်ကောင်းတဲ့ညီမလေးချစ်တော်တယ်နော်ကြောက်နေတော့ကြောက်ပြာမဟုတ်ဖြည့်စရာမရှိလို့မရှိလို့ဆိုတာထူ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 လဲဘာမှမရှိဘူးလေရှိလို့ရှိရင်လည်းတည်ကြမှာပဲဆိုတော့အခုကမရှိဘူးဆိုတော့လည်းဖြည့်စရာမရှိဘူးပြန်နေအဲ့အချမ်းလို့ရှိရင်လည်းကြောင်းကြတော့ရှိရင်ကြောင်းအဲ့ညီမလေးကိုချစ်တတ်ပါတယ်အဲ့တော့ညီမလေးတို့ရင်းနှီးကစကားလေးတစ်ခုတော့ပြောပြလိုက်ပါဦးညီမလေးတည်လေးအဲတကူတကပေါ့နော်အာလာပြီးတော့မှအာကောမန့်ရေးပေးရတဲ့ကျေးဇူးတင်ပါတယ်လို့အာချစ်ချာကောင်းတဲ့ညီမလေးကိုလည်းမှချစ်ပါတယ်လို့ကျေးဇူးများကြီးတင်ပါတယ်ကဲဒီတော့အဲရမုံဆိုတဲ့အကောင်အမေးထားပေါ့နော်အခုပဲမေးတာပါအဲခက်တဲ့ပြောမရမမများမင်္ဂလာပါရှင့်မမများတူတူစင်ကိုမေးပေးပါနော်ဟောရအသားရည်လေးရဲလာတယ်ပြီးတော့အသားရည်အထင်းထင်းပုံလေးကိုသိကျင်ပါတယ်တဘာဝအနည်းလမ်းအရာရောနောက် skin care ရဲ့တော့ blue skin care ရဲ့တော့လဲဆိုတာကိုမေးပေးပါမေးခွန်းလေးကိုကြော်မစားပါနဲ့ကြော်မစားပါဘောအပြုတ်ပြီးတော့တုတ်တာဟုတ်ပဲကြိုက်တယ်စီလို့လဲလေအဲ့ပြိတ္တကတိမရှိပါနော်ဟာဥစားလေးအဓိကဟိုမင်းတို့ကငကိုတဲ့အသားကြီးအရန်လာရလို့တော့မဟုတ်ဘောနော်ရွာဖက်ကနယ်ဘက်ကဆိုတော့အဓိကအသားဖြူတာထက်ကိုနည်းနည်းအသားဆူအောင်လို့ရေမင်းများတောက်တယ်အမ်ပြီးတဲ့အခါကျတော့အညပိုင်းအိတ်ခဲနေဆိုလို့ရှိရင်တော့ခြေတွေရေချိုးရင်ချိုးမချိုးအောင်ခြေလက်တွေဆေးယူလို့ရှိရင်တော့ပုံမှန်လိမ့်ဖြစ်တာဗောနော်ပြီးတော့ skin care အနေနဲ့ကတော့ dermatologist ကတုံးတယ်အဲ့ရဗောနော်ပြီးတော့နောက်ဖြော်ရည်တို့ဘာလို့ဟိုတောက်တယ်အာတခွာသီးတို့ပါတော့နည်းနည်းကြုံဝင်ကြုံတို့လိုမျိုးကက်ဖြစ်တာဟုတ်ဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်တစ်ခုကကြာတော့အောင်စော်ထွန်းဆိုတဲ့အကောင့်ပါရှင်းမေးထားတာပါမင်္ဂလာပါခက်တစ်ပြူမရတဲ့မမချောချောများခင်ဗျာတဲ့ဩမင်းလည်းပြောနေကျေးဇူးပါခင်ဗျာများပါတော့သေးတယ်မမမျက်ကိုမေးပေးပါတဲ့ဩဒီကကျမမမျက်တဲ့ကျေးဇူးနဲ့မမမျက်ကိုမေးပေးပါတဲ့နံပါတ်1နာမည်ရင်းနဲ့နံပါတ်2တက်တဲ့နံပါတ်3နဲ့ဘာနဲ့ကြောင်းပြရလဲတဲ့နံပါတ်4အခုလည်းတော့ဘာတွေလုံနေတလဲပေါ့တဲ့နံပါတ်5ကြမောင်နှမဘယ်နှယောက်ရှိလဲဆိုတာမေးပါကျေးဇူးတင်ပါတယ်အစီအစဉ်ကိုနေတိုင်းကြည့်ကြည့်ပါတယ်ကြောက်မပါတော့ကြောက်မစားလိုက်ပါနဲ့ please တဲ့ဟုတ်ကဲ့ပြီးတော့ပထမဦးဆုံးကနံပါတ်အရင်နံပါတ်အရင်ကမမမြက်စင်နံပါတ်ရမမမြက်စင်ဟုတ်အာနောက်တစ်ခုကနောက်တစ်ခုအသက်ကကြတော့အခုကဟို14ရက်6လ1990ဆိုတော့26ကျော်သွား29နဲ့မှာနောက်တစ်ခုကဘာနဲ့ကြောင်းပြတာလဲတဲ့တင်ချာနဲ့တင်ချာနဲ့ကြောင်းပြတယ်တလုံးဘာတွေလုံးနေလဲညအခုလက်တလုံးကတော့ဟိုဖိလစ်ပိုင်အာ IT တင်နန်းတစ်ခုတက်နေပါတယ်လို့ဟုတ်ကဲ့နောက်တစ်ခုကကြတော့မောင်နှမဘယ်နှယောက်ရှိလဲတဲ့ကျေးဇူးတင်ပါတယ်တဲ့မွေးချင်းမောင်နှမခအာဘယ်လိုပြောရမလဲအမ်3ယောက်3ယောက်ရှိရယ်ပြီးတော့နောက်ထပ်မောင်တယောက်လည်းရှိရဆို4ယောက်ပေါ့နော်4ယောက်ရှိရှိပါတယ်ဒါဆိုညာကြီးဟုတ်ကဲ့ဒါဆိုလို့ရှိရင်မိခွန်းလေးကပြီးသားပါပြီကျင်းတတ်မယ်လို့ထင်ပါတယ်မိခွန်းနဲ့အများကြီးမိတာနော်ကျင်းစီ1 by 1ဖြစ်တယ်ပြဲလို့တော့မနေစဉ်းစားတဲ့တကယ်လို့ဟုတ်ကဲ့အဲ့တော့နောက်ထပ်မိခွန်းလေးတစ်ခုဆိုမေးချင်ပါတယ်အောက်ပါရှင်ညီမလေးစုံပွင့်ငါနေပြီးတော့မေးထားတာပေါ့နော်ဟိုခက်တပြုံမေးကချက်မမများနဲ့မမမြတ်သူမင်္ဂလာပါတဲ့မမကိုအမြဲတမ်းအားပေးနေပါတယ်နော်တဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါပြီးတော့ဝင်းကျင်ဆိုင်တန်တဲ့မှာတဲ့အရန်သရုပ်ဆောင်ကောင်းလွန်းတော့မမကိုအရန်တိုက်ခဲ့တာပါတဲ့မမရဲ့ပညာရေးနဲ့အချစ်ရေးတွေသိကြပါတယ်မမကိုအမြဲတမ်းအားပေးနေစေပါတဲ့ MRTV4 ကချက်မမချောချောတွေလည်းအမြဲတမ်းအားပေးနေပါတယ်နော်အရန်လည်းနားရဲမမကြီးတဲ့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများပါတယ်
ပညာရေးကလည်းဟိုသင်္ချာနဲ့ကြောင်းမိသွားပါတော့အခြေရေးကတော့ဖြည့်ပြအောင်မရှိသေးပါဘူးတန်တော်တော့ဒီထဲမှာဒါမြတ်သူရဟန်းသေးဥဆောင်ကောင်းတယ်ဟိုဟာငိုွားလို့တရှူးယူမလားအဲမိထားတဲ့သူတွေအများကြီးရှိပါတယ်အဲ့ထဲမှာမာနှီးဖြူဆိုတဲ့အကောင်ကမိထားတာလေးပေါ့နော်အဲချမမဆူတော်လေးများနဲ့မမမြတ်သူမင်္ဂလာပါတဲ့ကံကံရဲ့အကျိုးရနံ့ပြေနှင်းစီဇလန်းရွက်ရိုက်တုံးပါပေါ့နော်မမေ့နိုင်တဲ့အမှတ်တရတစ်ခုလောက်ရှင်ပြပြပေးပါချမမရဲ့အားလုံးလည်းလှနေရဲ့အမြင်အားပေးတယ်မမမြတ်သူရဲ့ character ကိုလည်းအရန်သဘောကျပါတယ်တဲ့စာအုပ်တော့မကြော်စားပါနဲ့တဲ့မကြော်စားပါဘူးခုနလိုပြုတ်စီလို့တော့တယ်ဒီတော့အမှတ်တရလေးပေါ့နော်အဲ့ဒီရနံ့ပြင်းနေစီရိုက်တုံးကအမှတ်တရကတော့တော်တော်များပါဘောနော်ပြီးတော့လုံးဝအမှတ်တရဖြစ်တာနောက်ဆုံးဆင်းနေရိုက်တုံးကတော့တန်လျင်ဘက်မှာသွားရိုက်တာအမေလည်းတည်သွားပြီးကလေးနှစ်ယောက်လည်းတည်သွားပြီးဆိုတဲ့အချိန်မှာယူသွားပြီးတော့ပေါ့နော်ခွေးတေကောင်နဲ့အဲ့ဖတ်ပြီးတော့ဟိုရိုက်ရတဲ့ဆင်းနေပေါ့နော်အရန်လဲပင်မန်းနဲ့နောက်အမတရားဘာလဲဆိုတော့အောက်ကနေပြောပွဲစိတ်တွေကလဲကြိုက်တယ်။မြေကြီးမှာလဲနေတဲ့ခါကျမြေကြီးတွေပွဲစိတ်တွေလဲကြိုက်တယ်။အဲ့ချိန်မှာကိုကတင်နေပြီ။လုံးလုံးမရတော့။အဲ့လိုပြီးတော့နောက်တစ်ခုကျတော့အဲ့ဟိုဒီအပင်နားမှာတယောက်ထဲအော်တဲ့နေရာဆိုရင်လဲသွားတဲ့နေရာကဟိုဘွက်တေကြီးပဲဆိုတော့လေရိုက်တဲ့လူတွေကိုရတယ်မလိုက်နဲ့တော့လို့တယောက်ထဲပဲသွားလိုက်တော့မယ်ဆိုပြီးတော့မှဘာဆိုသူတို့တွေကလည်းဟိုဘက်တချမ်းမှာပဲနေရမှာတကယ်ရရင်ကိုတယောက်တည်းနဲ့ဒီ location တစ်ခုလုံးနဲ့ဖြစ်မှာဆိုကိုပဲသွားလိုက်တော့ပြန်ကြောက်ကျွတ်တွေတွေ့ဟဲ့လေတော့ချင်းကြီးကိုက်လို့လည်းအမရိုးတင်တယ်နော်နေပြတော့မှလည်းချင်းနေရန်ကြိုက်တယ်အဲ့လိုမျိုးဘာမှမသိရဖြစ်တယ်အော်သူများတော်ကြီးကတရုတ်ဆောင်လုတ်တဲ့မင်းသားမင်းသမီးတွေဒီအရန်ကိုလှလှပပလေးနဲ့နေရရဲဆိုတာသူတို့တွေကစကရင်မှာပဲမြင်ရတော့ထင်တာပါနော်တကယ်တမ်းကျတော့အရန်လဲပင်ပန်းနေကိုယ့်ရဲ့အမျိုးတွေကတယောက်ယောက်ကတော့မှနေအဲ့ဒါပင်ပန်းလားအာသူ့သူ့မတွေပဲဖြစ်ဖြစ်ညီမတွေပဲဖြစ်ဖြစ်ဝါသနာပါလို့ဆိုရင်ပြောပြီးသားအပင်ပန်းခံနိုင်မှဝင်မဟုတ်လို့ရင်မလုံးနဲ့လို့အားလည်းမပေးဘူးလို့အဲ့လိုပြောတယ်။ဒါဆိုစိတ်လဲပင်ပန်းနေပြောကြတော့လူလဲပင်ပန်းနေဟုတ်တယ်။အရန်ကိုဝါသနာကြီးလွန်းမှနော်စက္ကန့်ပိုင်းလောက်ကိုစကရင်ပေါ်မှာကြီးကြည့်ရမယ်ဒီစင်းအတွက်ပေါ့နော်အော်နုပညာရှင်တွေရောနောက်ပြီးတော့ဘီနာကဒါအဖွဲ့သားတွေအားလုံးအရန်စ조사ခဲ့ရတာနော်ဒါလေးကတော်တော်လေးကိုဒါစိတ်ရှိမှလုပ်လို့ရမယ်အဲ့လိုပါလို့ဟုတ်ကဲ့ကိုကဒါနဲ့ပတ်သက်ပြီးတော့ပို့ကတက်လို့မရတော့ပေါ်ရတော့ဟုတ်ပါပြီးတော့တော့ဝါသနာပါတယ်ဆိုတော့အစင်တဲ့အဲ့ဒီဝါသနာကိုယူတွတ်တယ်ဆိုတော့အစင်ရောက်တော့မှတော်တော်ကြီးကိုတင်းတင်းခံနိုင်မှာဟိုများသွားဖြစ်နုပညာရှင်တချို့ဆိုလဲရှိပါရဲ့ဟိုဝင်လာရဲ့ခဏနေတောက်သွားတာရှိရဲ့နော်တကယ်ယူတွတ်တော့မှဒီလောကထဲမှာတတာတာရှိပြီးတော့ပြိတ္တအပိလက်ခံမှုရရှိမှာပါ။ဟိုဒါကတော့ဥစုံတို့သိတာဒီနည်းပြပြပါဘောเนาะအဲ့တော့မင်းကုန်းနေရာဆိုတော့အများကြီးပါပဲဒါအကောက်မှာရင်မောင်းလေးတန့်စင်းလို့အဲဝေဖြိုးဤလို့ဆိုလဲမေးထားတာပဲဟိုအဓိကချစ်သူရှိလားဆိုတော့ချစ်သူရှိလားဆိုမင်းကုန်းတက်ကတော့အခုနောက်တော့လည်းပြောပြီးသွားပြီပေါ့နော်ဟိုစံတော်ဝါမသေးကြတယ်ဟောသေးတိုင်းပြောပါဦးသေးတိုင်းပြောမယ်အဲ့တော့မောင်မဘယ်နှယောက်ရှိလဲလို့လဲမေးထားတယ်မောင်မဘယ်နှယောက်ရှိလဲဆိုတာလဲပြောပြီးပြီဆိုတော့အဲ့မောင်လေးတန့်စင်းတို့အဲဝေဖြိုးဤလို့လဲကျင်းနေမယ်လို့ထင်ပါတယ်ရှင့်ဟုတ်ကဲ့ဟုတ်တယ်မင်းကုန်းကမေကောနေအများကြီးပဲဟိုများတော့ဖြစ်မေးတာအထက်လေးအရန်ချစ်တာပဲတရုတ်ဆောင်တော့အရန်သဘောကျတယ်ဆိုပြီးတော့လေအဲ့လိုမျိုးပြောထားတယ်အများကြီးဆိုတော့လေဟိုပြည်သက်တရားတကယ်ကိုအရန်အားပေးနေကြတာလေးကိုပြောချင်တာပါအဲဒီမှာကတေးသွားချူချူတေးသွားချူချူလည်းပြောထားပါခင်ဗျာမြမချောချောလေးများနဲ့မမသူမင်္ဂလာပါတဲ့မမသူရဲ့နာမည်အမည်ကအမည်ရင်းလားရှင့်တယ်နောက်ပြီးတော့မွေးနေ့လေးလည်းတည်ခြင်းတယ်အဲမမချောချောတောင်းရတရှုဘူးယုံမလားဆက်ဖက်ချစ်ဖို့ကောင်းသေးပါတဲ့ကျေးဇူးပါဆိုတော့အမည်ရင်းလေးနဲ့မွေးနေ့ကတော့ပြောတော့ပြောပါတယ်နော်အမည်ရင်းကနဲ့အောင်တစ်ဆက်ပါပြန်ပြီးပြောလိုက်နာမည်ရင်းကမိုးမိုးမြက်စင်ပါဟာပြီးတော့မွေးနေ့တက်ရက14ရက်6လ1990ပါ1990ပါဟုတ်နောက်ထပ်အကောက်ပိုင်းရှင်ကကြတော့ဖြိုးသူရကျော်ဆိုအကောက်ပိုင်းရှင်ကမိထားတာပါခက်တိပြုံမေကမမများနဲ့မမမြတ်သူသူစင်မင်္ဂလာပါတဲ့သိချင်တာလေးဖြေကြပေးပါတဲ့ဘယ်ချိန်ကနေစပြီးတော့အလုံးညာလောကလေးကိုဝင်ရောက်လာလဲခုနကတော့ဖြေသွားတယ်နော်ပြီးတော့2012တုန်းကပါတဲ့စရိုက်ဖြစ်တဲ့ဇကာကဘာကားလဲဆိုတာသိချင်ပါလေတဲ့ဇကာရဲ့ရင်းနေပေါ့နော်အမှတ်တရဖြစ်ခဲ့တာရှိလို့ရှိရင်လေသူ့ပြပြပေးပါတဲ့အပိတ်နေပါတယ်ဒီတက်မကအောင်မြင်ပါစေလို့လည်းစုံငေါတောင်းပေးပါတယ်စရိုက်ဖြစ်တာဆိုလို့ရှိရင်အဲထာရမန္တလေးနဲ့ပတ်သက်ပြီးတော့ပေါ့နော်ရွေးပြီးတော့မှဒီတော့ရောက်လာအဲ့ဒီမတိုင်ခင်ကတော့ moral လုံနေတဲ့ပြိုင်ပွဲတွေပါပြိုင်ဖြစ်တာတို့ပါတို့ပေါ့နော်အဲ့ဒါပဲရှိရဲထာရမန္တလေးကြတော့လည်းဟိုအကြာကြီးလည်းရိုက်ရရဲပြီးတော့အဲ့ဒီကရိုက်နေတဲ့အတွင်းမှာလည်း flowers and butterfly တို့ပါတို့လည်းဟိုစပြီးတော့ရိုက်ခဲ့ရဲဆိုတော့လေဟိုပထမဦးဆုံးကြီးကဘယ်ဟာရိုက်တယ်ဆိုပြီးတော့အဲ့လိုမျိုးပြောလို့မဖြစ်နှစ်ခုလောက်ကိုအဲ့လိုခွာပြီးတော့ရိုက်နေကြတော့လေအမတ်တရားတွေကတော့
ဘဝမှာဘယ်အလုပ်ပဲစားလို့လို့ဟိုကိုယ့်ရဲ့ပထမဆုံးလုပ်ခဲ့ရတဲ့အတွက်ကြောင့်မလို့အတွေ့အကြုံမှတ်တရရအဲ့တုန်းကတော့အမှတ်တရတွေပေါ့နော်ဒါပေမဲ့နောက်ပိုင်းကျအမှတ်တရတွေများများလာတော့မသိတော့မသိတော့အဲ့လိုမျိုးဖြစ်တယ်ဟုတ်ကဲ့ဒီမှာလဲမိထားတာတွေကခိုင်နေဆိုရယ်ကောင်းမိထားတာလည်းရှိရယ်အဲမမမြတ်သူမမကလေးပြမမလာမင်္ဂလာပါတယ်မလီဖက်ကျင်တော့နဲ့သူကမင်းမို့နေများတော့ချက်ရတဲ့သူရှိပြီလားအဲဒါတော့ပြောပြီးတော့ပါပြီတော့အကြိုက်ဆုံးအစားအစာရယ်အကြိုက်ဆုံးတခြင်းရယ်ရှင်းဆက်ပြီးဘောကိုဘယ်လိုမျိုးဖြတ်တန်းကျင်လဲဆိုတာပြောပြပေးပါအများနဲ့အားပေးနေပါတယ်ကျေးဇူးပြုပြီးဖြစ်ပေးပါတဲ့ဟုတ်အာအားပေးရတဲ့ကျေးဇူးတင်ပါတယ်လို့အဲအကြိုက်ဆုံးစားစာဆိုရင်အဲယိုဒိယစာနဲ့ရှမ်းစာပေါ့နော်အဲ့ဒီဟာအရန်ကြိုက်တယ်ပြီးတော့ကြတော့ဟိုတခြင်းကကြတော့လေအရန်စူညံတဲ့တခြင်းမျိုးတွေဆိုရင်မကြိုက်ဘဲနဲ့ဟိုအေးအေးလေးပေါ့နော်အာပြီးတော့ကြတော့အတိတ်ပဲအဲလိုကောင်းတဲ့တချို့တခြင်းလေးတွေတို့အဓိကဟိုတခြင်းစာသားတခြင်းစာသားအတိတ်ပဲကောင်းကောင်းလေးအဲအဲ့လိုမျိုးလေးတွေပဲကြိုက်တယ်ပေါ့နော်အကြိုက်ဆုံးတခြင်းရယ်လို့တော့မဟုတ်ဘူးတချို့တခြင်းတွေဆိုရင်လည်းဟိုနားထောင်လို့အဆင်ပြေဆိုရင်တော့ကြိုက်ပါတယ်ကိုယ်တိုင်ရောဆိုလားစမျိုးလို့ပါတော့အဲ့လိုမျိုးတော့မဆိုဖြစ်ဘူးတစ်ခေါက်ဆိုရယ်ကိုယ့်ဘက်ကိုနားထောင်များလို့ဖြတ်ပလိုက်တော့ပေါ့စိတ်တဲ့အကြံလို့ဖြတ်လိုက်တယ်စာသားတွေကအဲ့လိုတချင်းဆိုရင်အမြဲတမ်းစာသားမိမိမမိတန်းစင်မိမိတော့ရောအိမ်ပေါ်မှာပါမီမပါဘူးပါဖြတ်တန်းချင်တဲ့ဘွားတော့ပြောပြီးသွားပြီနော်ရှင်ပါဟုတ်ကဲ့ဒါဆိုရင်နောက်ထပ်တစ်ခုမိလိုက်မယ်နော်ပိုင်ဆိုးဆိုတဲ့အကောင့်ပိုင်ရှင်ကကြတော့အကြိုက်ဆုံးပြည်ရင်းပြည်ပဆိုတော်တွေနဲ့တဲ့ဒါတိရုပ်ဆောင်တွေကိုသူသိကျင်ပါတယ်တဲ့ဒါအားကြရတဲ့သူတွေပေါ့နော်ကိုယ့်ရဲ့ရှေ့အားကြရတဲ့သူတွေပြီးတော့တချင်းဆိုတဲ့အတန်တွေနောက်ထောင်ကျင်ပါတယ်တချင်းကမဆိုတတ်ဘူးလို့ပြောပါ့။ဟာအကြိုက်ဆုံးဟိုအဲ့လိုမျိုးရဲ့လို့တော့မဟုတ်ဘောနော်ဘာဖြစ်လို့လဲဆိုတော့ဘယ်နုပညာရှင်မဆိုသူ့ရဲ့အားတာချက်တွေနဲ့မလို့ရက်တည်နေကြပဲဆိုတော့လေဒါပေမဲ့fashion တော့ဘာအလိုမျိုးကြိုက်တာဆိုရင်နှစ်ယောက်ရှိရပါတော့ဟိုအငယ်တန်းနေမှာဆိုရင်မဟုတ်ပဲပေါ့နော်မိုင်းနဲ့ကြောက်ရင်ကြိုက်တယ်သူ့ရဲ့ fashion နဲ့သူ့ရဲ့ idea တွေလည်းကြိုက်တယ်နောက်တစ်ခါကျတော့ဟို mat trainer ပေါ့သူ့ကိုအရင်ကြိုက်တယ်သူက dance နေနဲ့ပတ်သက်ပြီးတော့လည်းပိုင်တယ်ပြီးရင်အဲ့လိုတဘာဝကြရတဲ့ဇယုတ်တွေဆိုရင်အရန်တယုတ်ဆောင်ကောင်းတယ်ပေါ့နော်ဒါပေမဲ့ကျန်တဲ့အနုပညာရှင်တွေအကိုတွေအမတွေအကုန်လုံးကိုလည်းကိုကြိုက်ကြိုက်ပါတယ်တစ်ခုတစ်ခုစီပေါ့နော်ဒါပေမဲ့သူတို့နှစ်ယောက်ကကြတော့တစ်ခါတလေကိုဟိုနည်းနည်း character ကွဲပြီးတော့မှကြည့်မယ်ဆိုရင်သူတို့နဲ့ကြတော့ပို့ပြီးကိုကြည့်ရအဆင်ပြေရပေါ့ဟုတ်ကဲ့ပြည်ပတ်ကိုပြောချင်တဲ့စကားလေးရှိရင်တစ်ခါလေးပြောသားပေးပါအောင်နော်ဆိုရဟိုပရိသတ်ရဲ့ကဘောနော်မြတ်သူအားပေးရဆိုတဲ့အတွက်ကြောင့်မလို့ဘောနော်မြတ်သူအရန်လည်းကျေးဇူးတင်ပါတယ်လို့အဲ့ဒီအတွက်လည်းပီတိလည်းဖြစ်ရပါတယ်လို့အခုတော့ပို့ပြီးအားပေးရဂျူနတ်အောင်လည်းမြတ်သူကြိုးစားပါမယ်ပြီးတော့မြတ်သူမှာအမားတစ်ခုခုရှိခဲ့လို့ရှင်လည်းပရိသတ်ကြီးကိုတောင်းပန်ပါတယ်အာကိုယ့်ရဲ့ဆွေမျိုးသားချင်းတယောက်လိုမျိုးဝေဖန်အကြံပြုပေးတာလည်းမြတ်သူလိုချင်ပါတယ်လို့အားလုံးကျေးဇူးတင်ပါတယ်လို့ကျေးဇူးများကြီးတင်ပါတော့ပါတယ်အဲ့တော့မြတ်သူကလည်းဒါ trainee လက်ရှိလည်းရိုက်ကိုရင်းနဲ့ဒါနားလာအသိမကြလေးကိုရဲ့နားရက်လေးပေါ့နော်အဲလာပြီးတော့လဲကျေးဇူးလာပြီးတဲ့အတွက်ကိုဒီလိုကျေးဇူးတင်ရပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါပြီးတော့ဒါညီမလေးလည်းအခုလိုမျိုးလာပြီးတော့ပရိသတ်တွေတွေ့ဆုံပြီးနောက်တစ်ခါအခါခွဲသိလို့ရှိရင်လဲကိစ္စပြုံမေးအစီအစဉ်ကိုထပ်ပြီးတော့လာဖို့တော်တယ်တခါလေးဖိတ်ခေါ်ပါတယ်နော်ဟုတ်ကဲ့ဒါလို့လည်းရန်ကောင်းတယ်နော်ဟုတ်ကဲ့ဟိုအချိန်ကိုလုံးကုန်သွားမှမသိအောင်ပြောလိုက်ကြပါစို့ဟုတ်ကဲ့ပါဒီတော့ဒီနေ့မှာဒါညီမလေးကိုကျေးဇူးတင်တယ်လို့မျိုးပေါ့နော်ကျေးဇူးအားပေးနေကြတဲ့ပရိသတ်တွေကိုလည်းကျေးဇူးများကြီးတင်ပါတယ်ပြီးတော့ဦးတို့ဒါတကယ်ပေါ့စိတ်ရှင်လက်ရှင်နဲ့ဖုန်းဆက်ပြီးတဲ့ပရိသတ်တွေလည်းရှိရဲပြီးတော့ message box ကနေပြီးတော့ဟိုတကူတကမျိုးကုန်းနေအများကြီးမိထားပရိသတ်တွေအားလုံးလက်ရှိပါတယ်ဒီတော့အခုလိုမျိုးအချိန်ပေးပြီးတော့ဦးတို့အစီအစဉ်လေးကိုအားပေးချရတဲ့ကျေးဇူးတစ်ဝက်တင်ရှိပါတယ်ရှင့်ဟုတ်ကဲ့ပါနောက်ထပ်ကျေးဇူးတရားမှာရှိတာကတော့ခေတ္တပြူမီရဲ့ဝန်ဆောင်စင်မှုကိုညီပတ်ဖို့ပေးထားတာကတော့ဒါတော်ဝန်စင်တာဒုတိယထပ်မှာ Share Forever Fashion မှာဖြစ်ပါတယ်အခုလိုမျိုးဆင်မြန်းပေးတဲ့အတွက်လည်းကျေးဇူးတစ်ဝက်တင်ပါတယ်ရှင့်ဟုတ်ကဲ့ပါအများကြီးကူညီပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်အားလုံးကိုပဲအဲ့တော့သူတို့ရဲ့ခေတ္တပြူမီအစီအစဉ်ရဲ့ဓာတ်ရိုက်ထုတ်လွှင့်တင်ဆက်မှုအစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးဖဲအားလုံးကျေးဇူးများကြီးတင်ပါတယ်လို့ပြောကြရင်းနဲ့ဒီနေ့ခေတ္တပြုမင်းစီစီကနေနှုတ်ဆက်လိုက်ပါတယ်မနက်ပြန်ကြရင်ပရိသတ်တွေအားလုံးနဲ့ပြန်လည်ဆုံတွေ့ကြပါတယ်ရှင်တတတာမမတို့ရဲ့ညီမ